เออตันยอสินสุดาฮะลูกတွေကတော့ချစ်ခင်ညင်းကိုဒါလင်တန်ယောစင်လို့ခေါ်တာမဟုတ်ဘူးချစ်ခင်ညင်းကလည်းတန်ယောစင်မုန်တိချင်းကလည်းတန်ယောစင်မတိချင်းကလည်းတန်ယောစင်တို့ချီနှောင်ထားတဲ့ဟာတွေကျွဲကုန်အများဖြင့်တန်ယောစင်တန်ယောစင်ဆိုရင်တဏှာပဲသူ့ရဲ့ထင်းနေကြတာမဟုတ်တန်ယောစင်ဆယ်မျိုးရှိတယ်အခုတို့တွေကတော်တော်များများတန်ယောစင်နေကြည့်ပဲ ဘာကြောင့်တန်ရောစင်ကိုခေါ်လို့ဆိုဆင်းရဲဒုက္ခနဲ့ချိန်နှောင်ထားလို့ပဲအဲ့ဒါတွေကွန်ပျူတာသွားနိုင်တယ်အဲ့ဒါတွေပြတ်ဖို့ရေးချတာဟုတ်အဓိကကတော့အဲ့ဒီကိုသွားသစ္စာပြတရားတော့အဲ့ဒါဖြတ်တာပဲအဲ့ဒါဖြတ်တာဘာနဲ့ဖြတ်တာတော့ဆိုအမှန်ကန်ဆင်ញင်သုံးသက်ခြင်းဖြင့်ဖြတ်တာအဲ့ဒီလိုမှန်မှန်ကန်ကန်ဆင်ញင်သုံးသက်နိုင်မှုကပညာလို့ခေါ်တယ် အဲ့ဒီပညာအမျက်ဆုံးပဲဘုရားဗုဒ္ဓမှာယုံကြည်မှုကလည်းအဓိကမဟုတ်ဘူးလက်တွေ့သိရှိနားလည်မှုကအဓိကဖြစ်တယ်ဒါကြောင့်မို့မဂ္ဂင်၈ပါးမှာတမာဒိဋ္ဠိ right understanding ဆိုတာအဓိကထားပြောတာနော်မှန်ကန်စွာနားလည်ဖို့အရေးကြီးတယ်မှန်ကန်စွာမြင်တတ်ဖို့အရေးကြီးတယ်မှန်ကန်စွာမြင်ပြီးဆိုမှဒါအခုကအမြင်မှန်ရအောင်ဆင်းရဲနေတာပဲ မစင်းနိုင်မသိဘူးစဉ်းစားမှသိတယ်အမြင့်မှန်ရအောင်ဆင်းရဲသုံးသက်ခြင်းဟာဒါတမ္မဒိဋ္ဌိပဲ